ုဘက်ကနေလမ်းလျှောက်လာကြတာပါ။ဒါကချင်းချူပင်တည်း။ဟင်ဝိုင်းစောင့်မယ်လေဥမာကစားခွင့်အင်းနာလီဟာ free playground free playground မနော်ဒီမှာကဒီနေ့ကစားခွင့်လေးရအနေနာမှာရှိဒီနေ့ကနေသားတော့အပြင်ထွက်ကြတာပေါ့နော်အင်းဟိုမှာစကေးစီနေနေရလို့ရှိတယ်Good job, Nyanya. Nyanya, what do you want? Nyanya, what do you want? What do you want? What do you want? What do you want?No shouting, no shouting. Well, that was dizzy. Keep him on it, I am on it. I should never try that thing. I was about to literally have to pop it. Oh, I had some. Today. Bye-bye.Mommy, hey. What's more scary is this. Hey, how did? No climbing is scary. Never climbing is scary. Ole, ole.Let me. Okay, bow. Okay, bow. I'm going to go. I want to roll down. Okay. Yay! Dada, I'll sing be like. Dada, sing be like. Mama, I'll be like. Again, again. Okay. Again. Yeah. Oh, no. Okay. And I don't mean it. Oh. I am coming. Eh?ပါလုံးအောင်ပါလုံးမရှိသေးဘူးအေးပါအေးပါနောက်တော့ဝင်မယ်နော်လည်းဒီမီတာဒီအင်းကြီးကိုခေါင်းလို့ကိုကြီးနေရမှာ
ကင်မရာနှင်းလိုက်တာမနော်ရေဖြန်းပြောဒီမှာတချို့လူကြီးကစားကိုရင်ပွဲရှိတာမသိဘူးအဲ့ဒါနဲ့ရေပဲပြန်ထားလာတာမမဟုတ်ရင်ဟာဒီမှာတို့ကစားနေလူကြီးလည်းကစားလို့ရတယ်ခလေးလည်းကစားလို့ရတယ်ပေါ့နော်ရေပဲပြန်ထားလာတာမဟုတ်နှင်းနေနှင်းနေလေးထွက်လာလို့ပဲဟိုလူမျိုး snow တော့မဟုတ်ဘူးမြို့နှင်းနေလို့မျိုးပေါ့နော်နေထွက်လာလို့ရတာဖြစ်တာလားမသိဘူးအဟိုဟိုဟိုဘယ်မှာဆိုလို့ရှိရင်တောင်နေရှိရတောင်ထိပ်မှာ snow တွေပေါ့နော်နှင်းညာတိုင်းညာအဲ့ဒီပုံမှာဆိုရင်တချို့တောင်တွေမှာကအိုင်းစကေတင်းတို့မျိုးအဲ့ဒါဘယ်လိုအားကစားခေါ်လဲမသိဘူးအဲ့နှင်းချောစီအဲ့အဲ့ဒါတွေကစားလို့ရရင်နေရာလည်းရှိရပေါ့နော်ဟိုးတောင်ထိပ်တွေမှာသူကအဲဒါကဗန်ကူးဗားထဲမှာဆာရီဆိုတဲ့မြို့ပေါ့နော်မြို့သူကဗန်ကူးဗားဆိုလို့ရှိရင်တစ်ဖက်ကပင်လေအဲတောင်ရဲကယူအက်စ်ပေါ့နော်ငါပြီးတော့အရှေ့ရဲကတော့ สารีบาร์อาชีพเยอะมาชื่ออ่ะป่ะเนาะก็นี่นูเฉยเลยสุเฉยเลยอ่ะดิอ่านี่โหมาคลีดิเซคันดรีสคูลดิทีเนี่ยคลีดิอ่าดิบดีลงนี่แหละไม่ติดอ่าดีบักก็ถ้าเอลิเมนทรีสคูลถ้าเอลิเมนทรีสคูลมูลาแล้วป่ะเนาะมูลาแล้วพี่โหบักก็จ้ะรอเซคันดรีสคูลชื่ออ่ะถ้าแล้วกะซากวนตะคู่ดิกะซากวนนี่อกลงมาฟรีกะซาอยู่อ่ะป่ะเนาะ ဘာကခလူရေကစားလေကစားတော့မှာဒီထောင်ကြီးအိုက်ခဲ့ပြီဘာမှမလန်းပေါ့နော်လန်းရှိပြီးအိမ်နေရှိရပေါ့ကြည့်ပြကျေးဇူးတင်ပါတယ်